မြန်မာဘာရှယ်နိုင်ငံတကာမြန်မာတင်း PNA ရဲ့အော်တိုဘာလ23ရက်နေ့အတန်လွင့်အစီအစဉ်တွေကိုစတင်နေပါပြီဒီအစီအစဉ်တွေကတော့တိုင်းသားဒေသတွေကတင်းတွေတိုင်းသားတွေရဲ့အတန်နဲ့အမြင်တွေကိုစူးစစ်တင်ဆက်ထားတာဖြစ်ပါတယ်နိုင်စင်မြန်မာဆန်တော့ဂျင်းညနေ9:15မိနစ်ကနေ9:00ခွဲအထိလိုင်းတူ6မီတာစက္ကုနစ်ဒသမ83မီကာဟက်စမာဖမ်းယူနှတ်ထောင်းနိုင်ပါတယ်ကျမအာဘ တဲ့မှာတော့စကိုင်းတိုင်းဝက်လက်မြူနယ်တဲမှာစစ်ကောင်စီကမိရှို့တက်ပြတ်ထားတယ်လို့ယူဆရတဲ့အလောင်း၆လောင်းတွေ့ရှိခဲ့ပါတယ်။ရှန်နီပါတီကကချင်းပြည်နယ်ရဲ့မြို့နယ်၅ခုမှာ young khan တွေဖွင့်လစ်ထားပြီလို့ဆိုပါရယ်တည်င်းလွရီတဲမှာတော့ရှမ်ပီနဲ့တောင်းပိုင်းဒနုကိုပိုင်းအုပ်ချုပ်ခွင့်ရခရိုင်အတွင်ခရိုင်ရဲမှုလိုက်ပါလာတဲ့ရင်ဒန်းမိုင်းဆွဲတိုက်ခိုက်ခံရတဲ့အကြောင်းတည်င်းပေပူချက်ရှမ်ပီနဲ့မြောက်ပိုင်းမူဆဲကျင်းဆန်းကြော့ကာလန်းပေါ်မှာဆာလာအိတ်နဲ့ထုတ်ထားတဲ့အလောင်းသုံးလောင်းတွေ့ခဲ့တဲ့အကြောင်းတည်င်းပေပူချက်တွေနဲ့အတူစစ်ကောင်စီလက်ထက်ပြည်နယ်နဲ့တိုင်းတွေမှာဇီဝအချက်လက် biometric data ကောက်ယူတာကဗာအတွက်ဖြစ်နိုင်တယ်လို့ဆိုတာရယ်ကိုနားဆင်ရဖို့ရှိပါရယ် အခုတော့ဒရင်တွေကိုကျမနဲ့အတူဆိုင်မင်းကနေတင်ဆက်ပြီးသွားပါပါ စကင်နိုင်ဝဲလက်မြုပ်နှင့်ဒုံစင့်ကန်ကြေးရမအောက်တိုဘာလ16ရက်နေ့ကစစ်ကောင်စီတပ်ဖွဲ့ဝင်တွေမိရှို့တပ်ဖြတ်ထားတဲ့အမျိုးတမီရော့အလောင်းတလောင်းအပောင်ဝင်ရော့အလောင်း6လောင်းသိရှိခဲ့တယ်လို့ဝဲလက်မြုပ်နယ်သတင်းမှန်ပြန်ကြားရေးအဖွဲ့တွေကပြောပါတယ်ရော့လောင်းတွေဟာရက်တော်ကြာဖြစ်နေပြီးအရိုးစုတွေသာကျန်တော့တာကြောင့်ပြန်တပဲပါဆိုတာအတိမပြည့်နိုင်သေးဘူးလို့ဆိုပါတယ်ရော့အလောင်းတွေတဲကလက်ပြန်ကျုတ်မြေရှို့တပ်ဖြတ်ခန္ဓာရပြီးနှိတ်ဆက်ခံထားရတဲ့အတွက်ပြီးခဲ့တဲ့တလလောက်ကပျောက်ဆုံးမှု ကာကွယ်ရေးတပ်ဖွဲ့ဝင်2ရောင်လဲပါနိုင်တယ်လို့သူတို့ကသုံးသပ်ပြောဆိုနေကြပါတဲ့အခုလိုအရက်သားတွေကိုမီးရှို့တပ်ဖြတ်ခဲ့တဲ့စစ်ကောင်စီတပ်ဖွဲ့ဝင်တွေဟာမန္တလေးမြို့နယ်ထဲမှာရှိတဲ့မန္တလေးမြစ်ကြီးနားမြတ်ထားလန်းကိုပြည်နေတဲ့ခမရ364တပ်ဖွဲ့ဝင်တွေဖြစ်နိုင်တယ်လို့ကာကွယ်ရေးတပ်ဖွဲ့တွေကပြောပါတဲ့စစ်ကောင်စီတပ်ဖွဲ့ဝင်တွေဟာမန္တလေးမြစ်ကြီးနားယထားလန်းပင်စင်ဖို့အတွက်ပြီးခဲ့တဲ့ဇူလိုင်လကတည်းကစပီးဂျိုးပန်းနေတာဖြစ်ပြီးတော့အဲ့ဒီယထားလန်းဘေးတချက် ယူအ <g binary> ာရီကိုလည်းဝင်ရောက်စီနီမှုတွေကြောင်းအယက်သား30ဆက်မှနေတပ်ဖြတ်ခံတားရပြီဖြစ်တယ်လို့ယထာတန်လန်းနဲ့နေတဲ့ဂျီရွာတွေကလည်းထွက်ပြေးတင်းရှောင်နေကြတယ်လို့ဒေရခံတွေကပြောဆိုနေကြပါရတယ်။ကချင်ပြည်နယ်အတွင်းမှာအခြေစိုက်တဲ့တိုင်းလန်ရှမ်းပြည်အမျိုးသားဖွံ့ဖြိုးတူတက်ရေးပါတီ TNTP ကမြို့နယ်၅ခုမှာပါတီရုံးတွေဖွင့်လှစ်ထားပြီးဖြစ်တယ်လို့ဗဟိုကော်မတီဝင်တစ်ယောက်ကပြောပါရတယ်။ တဏ္နီပါတီရုံးတွေကိုမူရင်းမူကောင်ဝိုင်းမော်မြင့်ချနာနဲ့ဗမော်မျိုးတွေမှဖွင့်လှစ်ထားတာဖြစ်ပါတယ်စကောင်စီရဲ့ရွေးကောက်ပွဲကော်မရှင်ဟာအခုအော်တိုဘာလကုန်ကိုသတ်မှတ်ထားတဲ့ပါတီရုံးအ ೆಯೇ အွတ်ပြိမိအောင်ဖွင့်ရမယ်လို့ပြီးခဲ့တဲ့အော်တိုဘာလ16ရက်နေ့ကနိုင်ငံရေးပါတီဃောဆောင်တွေနဲ့တွစ်ဆုံတဲ့အချိန် ပြောစုခဲ့တာလည်းဖြစ်ပါတယ်အတိပြထန်းလိုက်တဲ့စစ်ကောင်စီရဲ့နိုင်ငံရေးပါတီများပတ်ပုံတင်ချင်းဥပဒေမှာပြည်နယ်တိုင်းဒေသကြီးတွေအတွင်းအခြေဆိုင်မဲ့ပါတီတွေဟာပါတီယုံကိုမြို့နယ်၅မြို့နယ်မှာဖွင့်ရမှာဖြစ်ပြီးပါတီဝင်အင်အားတထောင်တင်ပြရမှာလည်းဖြစ်ပါတယ် ချာနီပါတီ TNTP က2023ခုနှစ်မေလမှာပါတီမှတ်ပုံတင်ရရှိထားတာဖြစ်ပြီး2015-2020ရွေးကောက်ပွဲတွေမှာဝင်ရောက်ရှင်ပြိုင်ခဲ့တဲ့ပါတီဖြစ်ပါတယ်။လူတော်အမတ်နယ်တိုင်းနာလူမျိုးစုဝင်းကြီးနယ်ရာတွေမှာအနိုင်ရရှိခဲ့부တာလည်းဖြစ်ပါတယ်။ ကလေးမျိုးနဲ့မြို့လာရက်ွက်ထဲမှအောက်တိုဘာလလလဆန်းပိုင်းကဆာလုစစ်ကောင်စီတပ်ဖွဲ့ဝင်တွေတတ်ဆွဲထားပြီးကြေးရွာတွင်ဖျက်တမ်းသွလာတဲ့ဒူတွေကိုစစ်ဆေးရေးတင်းကျပ်ထားတာကြောင့်ဒိရခန်တွေဟာအခက်ခဲကြုံတွေ့နေရတယ်လို့သိရပါတယ်စစ်ကောင်စီတပ်ဖွဲ့ဝင်တွေဟာမြို့လာရက်ွက်ထဲကဘုံကြီးကျောင်းပဝင်းနေရာသုံးနေရာလောက်မှာတတ်ဆွဲထားကြတာဖြစ်ပြီးဖျက်တမ်းသွလာတဲ့ဒိရခန်တွေကိုလုံခြုံရေးအကြောင်းပြပြီးစစ်ဆေးနေတဲ့အကြောင်းလေတော်တော်မဆင်းရဲတော့ဘူးလို့ဒိရခန်တစ်ယောက်ကပြောပါတယ်မြို့လာရက် ဟာကလေးမြုပ်အနောက်တောင်ဘက်အဆွန်ကြတဲ့ရက်ွက်ဖြစ်ပြီးစစ်ကောင်စီတပ်ဖွဲ့ဝင်တွေတပ်ဆွဲထားပြီးတဲ့နောက်တိရခန်တချို့ဟာလည်းကလေးမြုပ်ပေါ်ထွက်ပြီးခုလုံးနေကြပြီးတချို့ကတော့အဲ့ဒီရက်ွက်အတွင်ကြံရှိနေတဲ့လို့လဲဆက်ပြောပါတဲ့စစ်ကောင်စီတပ်ဖွဲ့ဝင်တွေဟာမြို့လိုက်ရက်ွက်ရဲ့အရှိပက်ချားမှရှိတဲ့တာစီကျေးရွာနဲ့အနောက်ဘက်မှရှိတဲ့စကန့်ကျေးရွာကတိရခန်တွေရဲ့နေအိမ်ပေါင်းများနဲ့ချီကိုမီးရှို့ဖျက်ဆီးခဲ့တာကြောင့်သူတို့နေတဲ့ရက်ွက်ကိုလည်းမီးရှို့ဖျက်ဆီးခံရမှာကိုစိတ်ပူနေကြတယ် လူတိရပါတယ်လက်ရှိအချိန်မှာကလေးမြုပ်တောင်ပိုင်းကခြေရွာတွေကိုကုသန်တော်လာခွင့်ကိုဖြတ်ထားတယ်လို့ကလေးမြုပ်နယ်နောက်တောင်ပိုင်းကစကန့်ခြေရွာ3ဣန်စုခြေရွာစီးဆန်ခြေရွာတွေဘက်ကိုစစ်ကြောင်ထိုးနေတာကြောင့်ဒရခန်ထောင်ချီစစ်ပေးရှောင်နေကြတယ်လို့သိရပါတယ် ကချင်ပြည်နယ်စခိုင်းနယ်ဆက်ဗမောက်မြို့နယ်မှာ၂၀၂၂ခုနှစ်အတွင်းပိတ်ခံထားတဲ့ဖုန်းလိုင်းတချို့အခုရက်ပိုင်းမှာတော့ပြန်လည်ဖွင့်လာတယ်လို့ဒေသခံတွေကပြောပါတယ်ဗမောက်မြို့နယ်မှာ MPT operator ကလွယ်ပြီးဈနေဖုန်းလိုင်းတွေအားလုံးကိုတနည်းကြော်ကြတဲ့အထိစစ်တပ်ကပိတ်ထားခဲ့တာဖြစ်ပါတယ် အော်တိုပါလလေလောက်ကဆက်ပြီးတော့ပိတ်ခံထားတဲ့အသံတလီနောနဲ့ဥရီတူလိုင်းတွေကိုပြန်ဖြန့်ပေးကြတာဖြစ်ပြီးအင်တာနက်လိုင်းတွေကတော့ပြိတ်ပင်ထားစေဖြစ်တယ်လို့ဆိုပါတယ်ဘမမျိုးနဲ့အတွင်းရရှိထားတဲ့ဖုန်းလိုင်းတခုလည်းဖြစ်တဲ့ MPD ဖုန်းလိုင်းတွေကို 2G စနစ်နဲ့ပြောင်းဝေထားတာဖြစ်ပြီးတာဝါတိုင်းပြုပြင်ဖို့အခက်အခဲတွေကြောင့်ရာဒီဥရုအခြေအနေတွေအရဖုန်းလိုင်းတွေလည်းမကြာခဏပြတ်တောက်တာလို့ MPD နဲ့နီးဆက်သူတွေကဆိုပါတယ်ရှင် နိုင်စေခဲ့ရတာကတော့ BNI Radio ရဲ့နေ့စဉ်သတင်းအစီအစဉ်ပဲဖြစ်ပါတယ်ဒီအစီအစဉ်ကိုတော့နေ့စဉ်မြမစံတော်ချိန်ည9:15မိနစ်ကနေ9:35မိနစ်ကြာထုတ်လွှင့်သွားမှာဖြစ်ပါတယ် ထည့်ဆက်ပြီးတရင်လွာတွေကိုတင်ဆက်ပေးသွားမှာပါ။ရှမ်းပြည်နယ်တောင်ပိုင်းဒနုကိုဘိုင်အုတ်ချုံခွင်ရဒေတာရောင်ငံမြို့နယ်ဘော်ရီဦးနယ်တိန်ကုန်းရွာချားနေရမှာဒုခယံရဲမူလိုက်ပါလာတဲ့စစ်ကောင်စီရင်တန်းမိုင်းဆွဲတိုက်ခိုက်ခံရတယ်လို့တက်တွင်တရင်အရေးမြင့်တွေကပြောပါရည်။ဒီအကြောင်းကိုတော့တရင်နဲ့မီချဲကွန်ရဲ့တရင်ဌာနကကုစောပွဲရတင်ဆက်ပေးပါမယ်ရှင်။ရောင်ငံမြို့နယ်ရန်ပွေကွန်တိချင်းမစခန်းချပြီးပြလာတဲ့စစ်ကောင်စီတက်တွေကို အော်တိုဘာလ20ရက်နေ့မနေ့ရှင်းနိုင်အချိန်လောက်မှာဒနုပြည်သူ့လွတ်မြောက်ရေးတပ်ဦး DPLF ကမိုင်းဆွဲတက်ခိုက်ခဲ့တာလို့ DPLF ပြန်ချាយေးတာဝန်ခံကအခုလိုပြောပါဗျာကျွန်တော်မိုင်းဆွဲပြီးချင်း ठी ဟာတီးတာတော့ကျွန်တော်ခရင်ငယ်မှုဆိုပြီးတော့မှအဲသူတို့အတိုင်းဝိုင်းထဲပဲသူတို့အတိုင်းဝိုင်းထဲပဲတီးရတာမဲ့အခုအခုမဟုတ်ဘဲဟေးဘီမကြာဟိုဆွဲပြီးပြီးချင်းကြတော့ခရင်ငယ်မှုဆိုပြီးကျွန်တော်အတွင်းစင်းနေတီးရနှစ်တအကျွန်တော်ပြန်အတီးပြတော့ ကျိရင်တော့ခေရင်မှုတို့ခေရင်မှုဖြစ်နေရောအဲ့ဒါတော့ပေးထားတယ်အဲအတွေ့အကြရလဲအတီးပြူပေးတယ်ဗျမိုင်းဆွေတက်ခဲမှုကြောင့်စစ်ကောင်စီတပ်ရဲ့ကာလီစီနဲ့နဇီးထိကဲ့ပြစီခဲ့ပြီးတယောက်ကပွဲချင်းပြီးတည်ဆုံခဲ့တယ်လို့ဆိုပါရယ်ဒါအပြင်မိုင်းခွဲတက်ခဲမှုပြီး DPLF စက်ကလက်နေငယ်တွေနဲ့ထက်မှတ်ပြခဲ့မှုကြောင့်နောက်ထပ်၆ယောက်လဲပြင်းထန်ဒဏ်ရာတွေရသွားခဲ့ပါတယ်ဒဏ်ရာရတဲ့သူတွေကတော့ရွာငံပြည်သူစည်းုံကြီးနဲ့ အဘဏ်ကတင်906စေယုံကြီးကိုပို့ဆောင်ပေးခဲ့ရပြီးစေကုသမှုခံယူနေခြင်းမဏိကညနေပိုင်းမှာတည်ဆုံသွားကြတယ်လို့တက်တွင်တတိယအရင်မြက်ကပြောပါတယ်စေကောင်စီဘက်ကတည်ဆုံသူခုနှစ်ယောက်ဟာတောင်ကြီးဒုခယံရေမှုဦးဆိုတန်တက်ချက်ဦးမျိုးမင်းနဲ့တက်သားတွေဖြစ်ကြတဲ့တက်သားစင်မကူကူတက်သားအာကအောင်တက်သားဆွန်မင်းဦးတို့အပြင်ပြူစောတိ၃ယောက်လည်းပါဝင်တယ်လို့စေကောင်စီဘက်ကထုတ်ပြန်ထားပါတယ်ဒီစစ်စင်ရေးကို တဲ့ doing the day pay တွေရဲ့တင်ပေးမှုနဲ့နှရဲ့ကြာကြော်တင်ပြင်ဆင်ခဲ့ရပြီး DPLF ပဲကတော့အထူးကအဆုံမရှိဘဲပြန်လဲစုတ်ခွာနိုင်ခဲ့တယ်လို့ DBLS ပြန်ချရဲတာဝန်ရှိသူကပြောပါတယ် Mission လေးဖြစ်ခဲ့ရတဲ့ Mission ရှိတော့အထူးကတော့ဒီသူတွေနဲ့အနည်းကဖြစ်နေတဲ့ရှင်နေလို့မလောက်ခဲ့ရတဲ့ Mission တွေလဲကျွန်တော်တို့တော်တော်လေးကြုံခဲ့ရတော့အဲအကြောင်းကျွန်တော်တို့အဲဒီကျွန်တော်တို့တင်သူ data တွေပေါင်းကြမ်းနေတဲ့ဟာတွေအားလုံးဒီသူတွေစကားဆန်နေဝေးတဲ့နေရမှာရှောင်းရှောင်းရှာပြီးတွားလာဖို့တော့အဲတာပဲပြောချင်တယ် မိုင်ဆိုတက်ခိုက်ခံရမှုကြောင့်စစ်ကောင်စီဘက်ကရွာငင်ရေဦးလန်တခြားမှာအဆေအစေးတင်းကျက်နေပြီးအော်တိုဘာလာ22ရက်နေ့မနေ့ကအမျိုးသားမြောက်ကိုဖမ်းဆီးသွားတယ်လို့ပြည်စင်ကိုတီးတဲ့လမ်းသွာလမ်းလာပြည်သူတွေကပြောပါရယ်။ရှမ်းပြည်နယ်မြောက်ပိုင်းမူဆယ်ကျင်စမ်းကျော့သွားတဲ့လမ်းပေါ်မှာရှိတဲ့အမိုက်ပုံမှာအဆလာအိတ်နဲ့ထုတ်ထားတဲ့အလောင်း၃လောင်းတွေ့ရှိခဲ့တယ်လို့ဒေသခံတွေကပြောပါရယ်။အသေးစိတ်ကိုတော့တရင်းရဲ့မီဒီယာကွန်ရဲ့သတင်းဌာနကကိုအောင်နိုင်ကတင်ဆက်ပေးထားပါရယ်။ မူဆယ်မျိုးနဲ့ဟိုနောင်ကျေးရွာထိပ်အမိုက်ပုံထဲမှာခြိမ်းောင်းတဲ့လက်တွေကိုဂျိုးနဲ့ခြိထားတဲ့အမျိုးသားအလောင်းနှစ်လောင်းနဲ့အမျိုးသမီးအလောင်းတစ်လောင်းတွေ့ရှိခဲ့တယ်လို့အလောင်းတွေကိုတော်ရောက်တည်ဆောင်ပေးခဲ့တယ်။မူဆယ်မျိုးကမြင့်မြတ်ပါရမီအသင်တာဝန်ရှိသူပါပြောပါတယ်။ကျွန်တော်တို့ကအလောင်းတော့လောင်းတွေ့လို့ဆိုကျွန်တော်ကအသွားအပြန် Facebook တောင်းဆိုတော့ကျွန်တော်ကတက်ကူညီတယ်ကျွန်တော်ကလက်ဖက်ရည်ခောက်ပြီးကျွန်တော်ကငွေရင်းနေပြီဆိုတော့ သွားကုန်ရအောင်ရောတော့တုံးလုံးကအမိုက်ပုံပေါနေချောင်းထဲမှာပေါ့အာအလောင်းတွေကလုံသွားပြွရောပြွရနေပြီလုံသွားတချို့လေးဆိုအယူလေးရှိတော့တာအောက်တိုဘာလ21ရက်နေ့မနေ့ဆယ်နေအချိန်လောက်လူသေးအလောင်းတွေကိုတွှေ့ရှိခဲ့တာဖြစ်ပြီးရဲကသူတို့ဖုန်းဆက်အကြောင်းကြားလာတဲ့အတွက်သွားရောက်ကူညီပေးခဲ့တာလို့မြင့်မြတ်ပါရမီတင်တာဝန်ရှိသူကပြောပါတယ်သိ송သွားသူတွေဟာကျင်ဆန်းကြောက်မှသမင်းဆိုင်ဖွင့်ထားတဲ့ဆိုင်ပိုင်ရှင်သားအဖာနှစ်ယောက်နဲ့သူတို့ရဲ့စီရေးမှဆိုသူတို့ဖြစ်ကြတယ်လို့ မူဆယ်မျိုးမြင့်မြတ်ပါရမီသင်ကမျိုးစမီတယောက်ကပြောပြပါတယ်ဘလို့ကအဲ့တဲ့သိတာဆိုတော့သာလစ်ခမ်းမှာတုတ်တုတ်ကြည့်တော့အဲ့မှာနောက်ကျနေတယ်နော်တုတ်တုတ်ဆိုတော့အင်္ဂလိပ်ကမိထိုးနဲ့လည်းတုတ်ထားတယ်အဲ့မှာတော့တစ်ပတ်ပြည့်စကူလုံးကိုအဲ့ဒီချောင်းနဲ့နဲ့ပဲတုတ်ထားတာပါဒီတော့တော့စကောတော့ကျောင်းရင်းမျိုးကသားတော့သူဆိုင်ထဲတုန်းနဲ့ချောင်းနဲ့နဲ့ပဲဟာလည်းဒီမျိုးချောင်းပြော်လားဒီရောအဲ့ချောင်းနဲ့ပဲဆိုင်ထဲတုန်းနဲ့တုတ်ထားတာပါ စတက်ကအာနာသိမ့်ပြီးတဲ့နောက်မုဆယ်မြို့နယ်ထဲမှာလူတမ်းမှုဓားပြတိုက်မှုတွေမကြာခဏဆိုလိုဖြစ်ပွားလာနေတဲ့အတွက်ဒေသခံတွေကစိုးရင်ကြောက်လန့်စိတ်နဲ့နေနေရတယ်လို့ဆိုကြပါရတယ်။ဒါအပြင်မွေးစည်းဝါနဲ့လောင်းစားဝိုင်းတွေပါများလာတာကြောင့်လေခိုးဆိုးလူယဲ့မှုတွေအရင်ကထက်ပိုဖြစ်ပွားနေပြီးတရားဥပဒေစိုးမိုးမှုအားနည်းနေတဲ့အတွက်ภาษีအရေးယူပေးမဲ့အခြေအနေကလည်းတစတာတစနှေးလာပြီးတော့အရင်ကထက်ပိုဖြစ်လာနေတယ်လို့ဒေသခံတွေကပြောကြပါပါတယ်။ အနာဒိစေကောင်စီကနိုင်ငံသာーーးတအူးချင်းစီရဲ့ကိုယ်ရေးအချက်အလက် biography နဲ့ဇီဝအချက်အလက် biometric အောက်ယူမှုတွေကိုတိုင်းနယ်ပြည်နယ်တချို့မှာဇက်တိုက်လောက်ဆောင်လာနေပါတယ်ဘာအတွက်ရည်ရွယ်ပြီးအောက်ယူတာဖြစ်နိုင်တယ်ဆိုတော့ကိုရောတန်လွင် time သတင်းဌာနကမင်းဟန်တလမုံကသတင်းပေးပို့ထားပါတယ် လုံမှုစီဝါပွားအစင်နှံ့မြမအောင်ဆောင်ရံ့နိုင်ရေးဆိုပြီးဌာနဆိုင်ရာဝန်မ်းအနေနဲ့မိသားစုတွေအရက်သားပြည်သူတွေကိုစမတ်ကတ်ထုတ်ပေးဖို့ခြေပြေလုပ်ငန်းစဉ်အနေနဲ့ဘိုင်ိုမက်ထရစ်ဒေတာကောက်ယူရတာလို့စစ်ကောင်စီကထုတ်ပြန်ပါတယ်။စစ်ကောင်စီတရင်ဖော်ပြအချက်အရာကောက်ယူထားတဲ့အချက်အလက်တွေကို EID စနစ်နဲ့ National Database မှာတင်ဆက်ပြီးနိုင်ငံသားတဦးချင်းစီကိုကနန်းဆယ်လုံးပါတဲ့ Unique ID နံပါတ်ပြကပြားတွေကိုညှင်းထုတ်ပေးနေတာပါ။ထုတ်ပေးထားတဲ့ Unique ID နံပါတ်ဟာ e-government application နေနဲ့တွက်ဖက်အသုံးပြုနိုင်ဖို့အချိန်ကြာတဲ့ဆနစ်ဖြစ်ပြီးပညာရေးကျမရေးနဲ့တခြားလူမှုရေးဝန်ဆောင်မှုလုပ်ငန်းတွေပါလျှောက်ထားရမှာအလွယ်တကူလျှောက်ထားနိုင်မယ်လို့ဆိုပါတယ်။လက်ရှိမှာတော့ရန်ကုန်တိုင်းမန္တလေးတိုင်းတနင်္သာရီတိုင်းနဲ့မြူမည်နယ်စတဲ့မြို့နယ်တချို့လောက်မှသာကောက်ယူနေပြီးသက်ဆိုင်ရာမြို့နယ်အတွင်းနေထိုင်သူအားလုံးကိုဆောင်ရွက်သွားမယ်လို့စီကောင်စီကသတင်းထုတ်ပြန်ထားတာပါ။ စစ်ကောင်စီရဲ့လာဘကလုပ်ငန်းရှင်တွေကိုဆောက်ကြီးလိလာသူတူကတော့ smart card နဲ့ကွန်ပျူတာဒီးစင်ညာကိုအသုံးပြုပြီးစစ်ဆေးတဲ့ပုံစံမျိုးလုပ်ဖို့စစ်ကောင်စီဘက်ကအစီအစဉ်ရှိပြီမဲ့ဖွံ့ဖြိုးရေးနိုင်ငံအခြေအနေနဲ့မဖြစ်နိုင်သေးဘူးလို့တုံ့တက်ပါတယ်။အပတ်မှန်နေတော့မှကောင်းပြီးအောင်မလုပ်နိုင်သေးတဲ့အခါမှာ public ကိုရောက်ဖို့ဘောနော်။အများခက်ခဲတယ်ဘောနော်။တော့တို့တို့ပြင်ညာတဲ့မြို့တွေတွေမှာလည်းဘောနော်။ကျွန်တော် public ကိုရောက်သေးဘူးဘောနော်။တို့တို့ data တွေ account သွားပြီးလုံပြီးသွားပြီးဆိုတဲ့အားရလည်းတကယ် public ကိုရောက်သေးဘူးဘောနော်။ဒီ smart card တစ်ခုဆိုတော့လည်းဘောနော်ကျွန်တော်တို့ ဟုတ်တော့နောက်ပိုင်းမှာတော့ဒီကွန်ပျူတာနည်းပညာနဲ့ဆက်စည်လို့ရတဲ့ပုံစံတွေကိုလုံးမဲ့ဖြစ်ရဲအစီအစဉ်ရှိပြေပေါ့နော်အဓိကတော့ဒီမှတ်ပုံတင်စစ်တာရတဲ့ပုံစံမျိုးစမတ်ကတ်ဖြစ်နေပေါ့နော်ဒါရိုက်တာပဲကိုတရှိကျွန်တော်တို့နိုင်ငံရဲ့ပြုလုပ်နေနိုင်တဲ့အခြေအနေနဲ့ကတော့နော်အရှိရတော့ဒါဟာကမဖြစ်နိုင်သေးဘူးပေါ့နော်မြန်မာနိုင်ငံမှာ electronic မှတ်ပုံတင်စနစ် eID တည်ဆောက်ဖို့ပြီးခဲ့တဲ့အစိုးရလက်ထက်မှာအကောင့်တွေဖော်ဖို့ကြိုးပမ်းခဲ့တာရှိပြီးစစ်တပ်အနာသိမှုကြောင့်ရပ်ဆိုင်းခဲ့ရတာကနေ နိုင်ငံသားနေကုနေမှာတော့စစ်ကောင်စီကပြောင်းလဲစတင်ခဲ့တာဖြစ်ပါတယ်စစ်ကောင်စီကလည်းတော့ပြည်သူကိုထိရောက်တဲ့ဝန်ဆောင်မှုအဖြစ် National ID Smart Card ကိုဥပဒေနဲ့အညီထုတ်ပေးနိုင်ရေးဆက်လက်ဆောင်ရွက်သွားမယ်လို့ပြောဆိုထားတာဖြစ်ပါတယ်နိုင်ငံသားစိစစ်ရေးကတ်ပြားတွေကိုစက္ကူကနေ Smart Card အဖြစ်ပြောင်းရမှာအရင်ကတည်းကဖြည့်ထားတဲ့အချက်အလက်တွေအပြင်ထပ်တိုးထားတဲ့ကိုယ်ရေးအချက်အလက်တွေလက်ဝေးညနာမျိုးလုံးစကင်ဖတ်တာတွေပါလွှဲဆောင်နေပါတယ်နိုင်ငံရေးအကြီးအကဲဟောင်းတအူးကတော့စစ်ကောင်စီအနေနဲ့ Smart Card ကိုဥတည်ရာထက် ပြည်သူတွေကိုပုံစံမျိုးစုံနှီးပေါင်းစုံနဲ့ထိနှောဖို့ကြိုးစားနေတာလို့တန်တန်တိုင်ကိုပြောပါတယ်။စမကောက်ကိုဦးတည်လာတဲ့ကျွန်တော်တို့တန်ရာပြေကစမကောက်ကိုဦးတည်လာတဲ့ငင်္ဂလာတိုင်းတဦးရင်းကြီးရဲ့ဒီအိုဘားဂလောက်လို့လူကြော်သူထိနှောဖို့လိုလားနေတယ်ဆိုရွေးချက်ကိုကျွန်တော်ကမြင်နေတယ်။ဘယ်ကြည့်ကြာဒီစမကောက်ကတော့ရိုးရိုးတဲ့ငင်္ဂလာစီစက်ကွန်ကတော့မှဟိုဘာသာရားမပြောနဲ့ဘူရဝလာဝင်းနေအောင်တော်တော်များများများရသည်စမကတ်ထက်ကူဒီပြည်သူတွေကို ပုံရမှုတော့လည်းမီးပေါင်းတော့လည်းချိန်ဆဖို့ဒုစားနေတယ်လို့ပဲပြောရတော့မရဘူး။စစ်ကောင်စီအနေနဲ့နိုင်ငံသားတွေရဲ့မှတ်ပုံတင်ကတ်တွေကိုစမတ်ကပြောင်းဖို့ရှိပြီးအနေနဲ့ biometric data ကိုရေးအချက်လက်တွေကောက်ယူဖို့ပြင်ဆင်နေတဲ့မြို့နယ်တွေမှာအိမ်တော်စုလူဦးရေစင်းတွေကိုအ धिक တာဆစ်ဆေးနေတာဖြစ်ပါလေ။ နှาศင်ခဲ့ရတာကတော့ BNI Radio ရဲ့နေ့စဉ်တင်ဆက်အစီအစဉ်ပဲဖြစ်ပါတယ်ဒီအစီအစဉ်ကိုတော့နေ့စဉ်မြမဆန်တော်ချင်းည9:15မိနစ်ကနေ9:30အထိ15မိနစ်ကြာထုတ်လွှင့်သွားမှာဖြစ်ပါတယ်နှาศင်ပေးကြတဲ့အတွက်ကျေးဇူးတင်ပါတယ်ရှင်